ဒီသားတဲ့ချာရင်ချီတဲ့ချိုးတွေရွေ့တွေ့တာများလို့ရှိုးနေရွေ့လို့မဟုတ်တိုင်ချင်သေးလို့နေစိတ်တက်ကုန်ပြင်ပြလို့နေရှိုက်ချိုးကြတဲ့ချိုးတွေအိမ်မက်တဲ့လျော်လင့်ချက်တဲ့ချိုးချင်ချင်သေးလို့နေရုပ်ကွင်းကျွတ်စင်းတဲ့ကိန်းကနားကိုပဲထင်ချီရသူတွေရင်းနေပဲမင်းကိုရှိုးနေတယ်မြေကွေးလို့မဟုတ်ချင်သေးလို့နေချောင်းနဲ့ချင်းအိတ်လို့ဝေဟောက်ရစင်းနဲ့ဝေစိတ်ကုန်ဖြစ်ဘောပေါက်တာတို
brother တချို့ရှင်လေတတင်းဆိုပဲဒါဆွင့်တင်းကောင်းများကြားရရင်ထဲမှာဒါရှာသူတို့ရဲ့ဝိချွေမြစ်ဆွေရနဲ့ညစ်ထေးချင်းမြတ်တိကြရဲ့ဇင်းမြစ်တွေပွားပေးအချင်းသစ်လို့မြစ်ရှိရဲ့ကာရီကိုတင်းဖြစ်ညစ်ကချာရေးကြာအေးကိုသူ့မြေရှိုက်နေတာထားလေစန်နစ်နဲ့ grammar english နဲ့မြန်မာလို့ခေါ်တွေးပြီးနဲ့အခရာဥဒရာလေးကောင်းတဲ့အမိတဲ့အောင်ပဲပြပေးခဏလေးမင်းထက်ရှိရှိခဲ့တဲ့ကြီးတွေကရှိကနေလမ်းတွေကိုပြပေးသူ့ရဲ့ကြီးတွေကိုအထင်းလေးပါရီထားသေးရဲတဲ့နဲ့ထားရီလုတ်ပြတဲ့စင်ကျင်နဲ့နှုတ်ကပုတ်ပွားရီနောက်ဆက်တွေ့မြင်ချင်းထင်ရတာလုံးချောက်စီစင်ပေါ်အောင်ဖုန်ကရှင်ရှုံးဝစီခွေအားရီချင်းတွေကိုရှုံချတဲ့ချင်းတွေကတော့ဖတ်လုတ်ပြမနေလေသားတဲ့ချာမြင်ကြည့်တဲ့ချိုးတွေမြင်တွေ့တာများလို့ရှိုးနေရေကွေးလို့ဟုတ်တိုင်းချင်းနေလို့နေစိတ်တက်ကုန်ပြင်ပြလို့နေရှိုက်ချိုးကြတဲ့ချိုးတွေဒီမှန်နဲ့ပြောတဲ့ချက်တွေချိုးချင်းချင်းနေလို့နေရုပ်ဝတ္ထုပစ္စည်းနဲ့ကိန်းကနန်းကိုပဲထင်ကြည့်တာသူတွေမြင်နေပဲမင်းကိုရှိုးနေတာမြေကွေးလို့မဟုတ်ချင်းနေလို့နေချောင်းနဲ့ချင်းအိတ်လို့ဝေဟောင်းရဲ့စိတ်နဲ့ဝေစိတ်ကုန်ဖြစ်ပေါ်ပေါ်တာတိုင်းချင်းနေလို့ရကန်စိတ်ကြောက်တဲ့ဖြစ်များမာကမီရင်တော့မှန်ပြင်ထားပါနက်ခါရှစ်ပါနှုတ်စိတ်ကဝစ်သွားရုံးကန်ရင်နှိတ်ချပါအားနဲ့မှန်နဲ့သာရွှေရှားမျိုးပြဟာတောနဲ့တို့ပါကြောင့်ရုပ်ကောင်တွေစကားထဲမှာတင်စားသမီးတွေရဲ့ညာနဲ့လာဖြစ်သွားကြားသွဲဆင်ဆွဲတွေလွှမ်းနေချစ်သွားပိုးရောက်ဆောင်ဝင်ပလေလူကလစ်ကချစ်များကြောင်းတွေဟာကြားတို့ရဲ့အစပထမမြစ်ဖြာခွေးအားလိုဟောင်းနေလို့တော့ဖြစ်မလားလွေမှုမိုးခေါင်တို့မြစ်ချောင်းတွေကကြိုးချောင်းတွေဖြစ်သွားကျွဲခက်ရမြေစာပင်တင်မြကောင်းကင်ရဲ့ချောင်းတွေတိမ်ငတ်လို့ရေဒါစနစ်လားမြစ်ချောင်းတွေအဲ့ကမြေအောက်ကိုဝင်သွားငွေဟောက်လိုပေါက်နေတဲ့စပတ်အုံးလိုတားကောင်ကိုခွေခောက်ကညှစ်ထားမိပင်လဲဓာတောင်တွေစစ်ပွားလေးသားတဲ့ချာမြင်ကြည့်တဲ့ချိုးတွေမြင်တွေ့တာများလို့ရှိုးနေမြေကွေးလိုဟုံတိုင်းချင်းနေလို့နေစိတ်တက်ကုန်ပြင်ပြလို့နေရှိုက်ချိုးကြတဲ့ချိုးတွေဒီမှန်နဲ့ပြောနေချက်တွေချိုးချင်းချင်းနေလို့နေရုပ်ဝတ္ထုပစ္စည်းနဲ့ကိန်းကနန်းကိုပဲထင်ကြည့်ရသူတွေမြင်နေပဲမင်းကိုရှိုးနေတာမြေကွေးလိုမဟုတ်ချင်းသေးလို့နေချောင်းချင်းအိတ်လိုဝေဟောင်းရဲ့စိတ်နဲ့ဝေစိတ်ကိုဖြစ်ပေါ်ပေါက်တာတိုင်းချင်းသေးလို့ရေရှည်ဦးတဘောမပေါက်တာလားအချိန်နဲ့ဒီရေကဘတော်မဆောက်နေမှာမကြားဝင်ပလွေနဲ့တောကြောင်တွေရောရောင်ကညာတော့တောင်တွေကြားတဲ့ကကြားချစ်တဲ့အသားကောင်ကိုထိတ်လန့်ကကြောချမ်းပြီးအမောဖောက်ကနာမြအောင်တောချောက်ကထားချစ်စင်နဲ့တုံးအောင်ကဖားဘေးကချွေတော်တွေပြုံးပြီးတော့ကုန်ပြီးခစားတာဟုတ်ချင်ပြီးတော့အုံနောက်ကစားအမှန်မူတီစိတ်ကိုပုတ်ပြီးကထားတာနောက်ကနေထောက်ထားတဲ့မင်းရဲ့ကြောနောက်ကကြားကြောင်းမယ်လို့ဘရောမတော့မကြားတပါရောတွေ့ကြုံကိုခတ်ထမှာကြောတာငါပြောရင်မြစ်တဘောပေါက်ပါမလားရှင်သားနဲ့ကြောသားတွေကြားရောမမှာနေရင်ရောမထထားအထင်မြင်သေးမရင်အကုန်ရှော့ရတဲ့မှာစစ်တအုပ်ရဲ့နောက်ကရောလျှောက်ရင်ကာရောတော့ထချင်သေးရဲ့စကားလေးသားတဲ့ချာမြင်ကြည့်တဲ့ချိုးတွေမြင်တွေ့တာများလို့ရှိုးနေမြင်ကွေးလို့ဟုတ်တိုင်းချင်းနေလို့နေစိတ်တက်ကုန်ပြင်ပြလို့နေရှိုက်ချိုးကြတဲ့ချိုးတွေဒီမှန်နဲ့ပြောနေချက်တွေချိုးချင်းချင်းသေးလို့နေရုပ်ဝတ္ထုပစ္စည်းနဲ့ကိန်းကနန်းကိုပဲထင်ကြည့်ရသူတွေမြင်နေပဲမင်းကိုရှိုးနေတာမြေကွေးလို့မဟုတ်ချင်းသေးလို့နေချောင်းနဲ့ချင်းအိတ်လို့ဝေဟောင်းရဲ့စိတ်နဲ့မူစိတ်ကိုဖြစ်ပေါ်ပေါက်လာတိုင်းချင်းသေးလို့နေ